ကျွန်တော်မစက်လည်းမစက်တော့ဗျာပြောရဲပါကျွန်တော်ဆော့စီးတော့လဲတော့ပါလေကျွန်တော်လမ်းတော့ဥစ္စာမှာကျွန်တော်စီးလိုက်တော့ကျွန်တော်ဘယ်လောက်ကြီးဆိုလဲဆိုကျွန်တော်အဲ့မျက်နှာယူအောင်ဖုံးထားပြီးတော့လုံးလုံးပါဗျာအသက်ရှူကြီးကျက်တယ်ဗျာအသက်ရှူမျက်နှာဖုံးထားချိုးချောက်လဲနားလည်းပြည့်ရွှေရှိတယ်အာလူချင်းကြီးတနာပဲလုံးလုံးနေရတာရိုးသားလို့လုံးလုံးကူလို့တော့ဘယ်မှမကြောက်မစက်ပါဘူးတခါလူကြီးဝင်